နာရှင်ရဲ့ခြေတော်ရင်ကိုအတူတကွတိုးဝင်ချင်ကြကြမယ်28ရက်တလ2022ခုတောက်ကြနေကရောရှင်မြတ်ဖျားခြံတော်ပါကနေပြီးတော့မှဒူးစီဒူးစီရရှိခဲ့တဲ့ကျေးဇူးတော်များအတွက်ကရောရှင်ကိုပြန်လဲကျေးဇူးဆက်တင်ဆက်လက်လျှောက်လှမ်းရမည်အသက်တံမှာလွယ်တဲ့ကျေးဇူးတော်များကရောရှင်မြတ်ဖျားပေးသနာပူရန်အတွက်ကျေးဇူးတော်များတောင်းလျှောက်ကြမည်ဒုက္ခအခက်ခဲအမျိုးမျိုးနဲ့ကြုံတွေ့နေရသောပုဂ္ဂိုလ်များအလုံးကရောရှင်ရဲ့ကရုဏာတနာခြင်းခံစားရဖို့လည်းတတိယပေးချရအောင်ကရုဏာရှင်ယေရှုထံဆုတောင်းမြတ်တာယေရှုမာရိယာဆုစေအရှင်တို့ညင်သက်ခြင်းကိုပေးသနာတော်မူပါယခုလတ္တလောတောင်းလျှောက်ရမြောက်ကိုပေးသနာတော်မူပါယေရှုမာရိယာဆုစေအရှင်တို့ရဲ့ထောက်ဆုမြောက်ကိုပေါ်များစွာကောင်းချီးမင်္ဂလာကိုသွန်လောင်းပေးတော်မူပါအရှင်တို့အားကျေးဇူးတော်များနှင့်ပြည့်စုံစေပြီးအထူးဆုကျေးဇူးများခံစားနိုင်ခွင့်ကိုပေးသနာတော်မူပါထာဝရအဖဖေယားနေစင်မပြလို့ရှာသောအရာစားမြောက်ကိုပေးသနာတော်မူပါโอเยซูปองโมเมญนี่งาเมียกูปวาเมียสิรอมูบาอมิเมรอตาตะมีโรติเตียจะมันนี่หินเนถ่ายเนจอกเคเมียปิสาพွဲตุเปียงแลเปมีหุเมรอชินชาเปญสิงกะอเมชิตะเกดุเปียงแลสิรอมูบาโออภตันสุเสตาตะมีโรนี่สินเนเมียวันเยจ่วยยงกันลุชามูเมียกูအမြဲပါဝင်ကူညီတော်မူပါ။အိုကရုဏာရှင်ယေရှု။ကရောချယံဓမ္မဖောစိနာအန်ဒီယနီကတယောစင်။ကရောတနာချင်းဖုံတော်အားဂုံပြူချိတ်ဆဲထားသောအိနောစုကုလကောင်။မြို့ကုလကောင်အန်ဒီယမကင်းလူစင်မီဟုကရိယောဖြစ်ခဲ့ပါသည်။အိုတနာချင်းကရုဏာရှင်ယေရှု။တပြေရတို့ဒီကရောဤဖုံတော်အားဂုံပြူချင်းချပါသည်ကရုဏာရှင်ယေရှုကဲမသနာတော်မှာယဟနာမဖောစတီနာဤယူပါယုံဤကပါလူသားတို့အားချန်ခိုင်စီရင်ခြင်းကရောက်လာတော့ကောင်းကင်တမန်တော်အားသနာတော်မှာမိချောင်းတောင်းပန်တော်လေကောင်းကင်တမန်မှာရှော့ပေးခြင်းချင်းရှိပါကိုရောတိုင်းသင်ကြားပေးသောသနာချင်းကရုဏာစိတ်ပရိယာဖြင့်တရားမြတ်တတ်သောတန်ခတ်ခြင်းကိုဆက်လက်ဆောင်ရွက်မိဘာကမီရောမဆေလူတော့ကောင်းကင်တမန်ပင်နေအာယေကုန်ခန်းချင်းတို့ရောက်ရပါသည်။ဩသခင်သာသမီတို့သည်ယခုပင်သနာချင်းကုနာစိတ်ပရိယာယူဆပါမည်။ကျွန်ုပ်တို့ယံသူများဆိုရင်ကုန်ခန်းစီတော်မူပါ။ကိုရောဤမြတ်လာသောအသွေးတော်အဖြစ်လွမ်းချုံကားပေတော်မူပါ။ယဟနာမဖောစတီနာကျွန်တော်ဖုန်ကဆုတောင်းပေတော်မူပါ။ဝိညာဉ်များအတွက်ဆုတောင်းမြတ်တာအိုသခင်ဖရာကိုရောဤတမ်းတိတော်ချစ်ချင်းမြတ်သာဖြင့်အပြစ်တဲ့အလုံးကိုသနာတော်မူ၍ကိုရောဤတရားမြတ်ကြတော်မူသောလမ်းကိုပူဆောင်တော်မူပါ၎င်းဆိုရင်ဆိုင်တိုက်ခိုက်ခြင်းမကောက်ွယ်တော်မူပါမိုက်သူဆိုင်များကိုပြုလုပ်မိသူများအလုံးကိုကယ်တော်မူပါကိုရောဤတနာချင်းကုနာတော်ကိုထိုသူတို့ပေါ်သို့လွှမ်းခြုံစေတော်မူပါကျွန်တော်သခင်ကျွန်တော်ရဲ့ဖျားကျွန်တော်ယေရှုကရုဏာရှိယေရှုကရုဏာပေါင်းတို့၏ဘုရင်ကိုရောယုံကြည်အားကိုးပါသည်ယေရှုမာရိယာဆုစေအားချစ်ပါ၏ဝိညာဉ်များကိုကယ်တင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိအတူတကွစိတ်ကြလျက်ကိုရောမြတ်မင်္ဂလာကိုဝတ်ပြုကိုးကွယ်ကြရအောင်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဤနာမတော်မြတ်၌အာမင်ကောင်းငင်ပုံ၌ကျေးဇူးတော်မူသောကျွန်ုပ်တို့ဖာကိုရောဤနာမတော်ယုတိနေမြတ်ရှင်ရှိပါစေသောကိုရောဤနိုင်ငံတော်တည်ရောက်ပါစေသောကောင်းငင်ပုံ၌ဖြစ်တကယ်သူမြေကြီးပေါ်၌လည်းကိုရောဤလိုတော်သည်ပြည့်စုံပါစေသောနေစဉ်မပြတ်လူရှင်သောရာစာရုကိုကျွန်တော်တို့အရင်နေ့တိုင်းလင်ပိတနာတော်မှာကျွန်တော်တို့ကိုထိခိုက်ကျွန်ုံတော်သူတို့ဟာကျွန်တော်တို့ခွင့်တော်တကယ်သူကျွန်တော်တို့ပြည်သာဦးလည်းခွင့်တော်ပါနောက်ဆက်ချင်းမရနိုင်ကျွန်တော်တို့ပါဝင်ခြင်းမရှိစေပဲလျက်မကောင်းသမျှနေခင်လို့စေတော်မူပါအာ
အာမင်ဂုံဂျေဇုတော်နေယေဇောတော်မာရီယာသခင်မအမင်္ဂလာမစ်စလူဒီဖျားသခင်ရခင်မ၌ခြင်းတော်မူ၍မိမကာရရသခင်မသည်မြတ်တော်မူသည်သခင်မယဝန္တော၌ပြည့်စုံတော်မူသောယေရှုကလည်းမြတ်တော်မူသည်မြတ်စွာဘုရား၏မတော်သန့်ရှင်သောမာရိယာယခုမှစ၍ဒီခါနေ့တွင်ဖြစ်ရှိသူကျွန်ုပ်တို့ဖွာဆုတောင်းတော်မူပါအာမင်အားလုံးစုံကိုတတ်နိုင်တော်မူထသောဘုမေတော်ကိုဖန်ဆင်းတော်မူထသောခမည်းတော်ဘုရားကိုယုံကြည်လေးမြတ်ခြင်းရှိပါ၏ခမည်းတော်၏တပည့်တော်သားတော်ယေရှုခရစ်သူကျွန်ုပ်တို့သခင်သည်သန့်ရှင်သောဝိညာဉ်တော်အဖြစ်ပရိသတ်ရေရောမူ၍ကညာမာရိယာမှဖွားမြင်တော်မူသည်ပုစိယပိလာတုမိလက်ထက်ဒုက္ခဆရာချင်းခံတော်မူ၍ဒီချိန်၌သက်သားသဖြင့်အသက်တော်ထွက်၍အလောင်းတော်ကိုသင်ချိုသည်အောင်းနေရာရသူစင်ကြတော်မူ၍တခြားနေတွင်တေသူတို့ဆုမရှင်ပြန်ထမြောက်တော်မူသည်ကောင်းကင်ဘုံသို့တက်တော်မူ၍အလုံးစုံကိုတက်နိုင်တော်မူသောခမည်းတော်ဖျားလျက်ရာဖြစ်မှထာရင်နေတော်မူသည်ထိုမှာရှင်သူတေသူလူတို့ကိုစင်စစ်ကြောတော်မူရန်ကြားလာတော်မူလိမ့်မည်ဤကြောင့်ခြေတို့ကိုယုံကြည်လေးမြတ်ခြင်းရှိပါ၏တန်ရှင်သောဝိညာဉ်တော်ဖျားဝင်၎င်းတန်ရှင်သောကတောလိသိန်းတော်၎င်းတော်တော်များပေါင်းတို့သည်သလုံးတော်၏ဖြစ်၏ချင်းချင်းကြိုးကြိုးတို့ကိုခံစားရကြအပြစ်တမြကိုလူကြောင့်ခန္ဓာရှင်ပြန်ထမြောက်မိကြောင့်စင်ထောက်ရသိရှိမိကြောင့်တို့ကိုလည်းယုံကြည်လေးမြချင်းရှိပါ၏အာမင်ကရုဏာရှင်ယေရှုစိတ်ပရိပထမထောက်ရှုပရာချေခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့ဟုထာဝရဘုရားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ဖြည့်ဖို့ရန်တွေ့ကိုရောဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သက်ဝိညာဉ်တော်နှင့်ဘုရားဖြစ်တော်ကိုပူဇော်ဆက်ကပ်အနံ့ပါသည်ခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်အစ်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်အစ်တော်တို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မှာခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်အစ်တော်တို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မှာခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်အစ်တော်တို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မှာခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်အစ်တော်တို့ကို၎င်းလောကတစ်ခုလုံးလကောင်းသနာတော်ဘာခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်ုပ်တို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ဘာခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်ုပ်တို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ဘာခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်ုပ်တို့ကို၎င်းလောကတစ်ခုလုံးလကောင်းသနာတော်ဘာခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်ဘာခြေကွဲဝဲသောယေရှုရှင်သည်တည်စီဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်ဘာခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစောကဘုံတော်ကုန်တော်ရှိသည့်ချိန်ခွန်ဝါစာယကဘာဆက်ဆက်ရှိပါစေ။ဟိုသခင်ယေရှု။ကြွရရေးပြင်းများကိုခွင့်လွန်တော်မှာကြွရရကုန်ရဲ့သို့ရောက်စေတော်မူပါနှင့်။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ကိုရိုက်တနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပတိနှစ်ကြိမ်မြောက်ထောက်ရှုပရာချေကြေကွဲဝဲသောယေရှုရှင်သည်ခရစ်သူကားတိုင်ကိုထမ်းတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြစို့။အိုထာဝရဘုရားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရန်တွေ့ကိုရောဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့်
ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံပါသည်ကြည်ခွဲဝဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းပနာတော်မူကြည်ခွဲဝဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းပနာတော်မူကြည်ခွဲဝဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းပနာတော်မူကြည်ခွဲဝဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာရှိကွဲပွဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာရှိကွဲပွဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာရှိကွဲပွဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာကြည်ခွဲဝဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာကြည်ခွဲဝဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာကြည်ခွဲဝဲသောယေရှုရှင်သည်ခရစ်သုကားတိုင်ကိုထမ်းတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။အစောကဘုံတော်ကုန်တော်ရှိတဲ့ချိန်ဖုံးဝါဆာ၍ကဘာဆက်ဆက်ရှိပါစေ။ဘုသခင်ယေရှု။ကြွယ်ရင်းဖြစ်မြောက်ကိုခွင့်လွှတ်တော်မူပါ။ကြွယ်ရုံဘုံရဲ့သို့ရောက်စေတော်မူပါနှင့်။လူတကာတို့ကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးဖြင့်ကရိုဒနာရှင်ကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်ကရုဏာရှင်ယေရှုစေဝတီသုံးချိန်မြောက်ထောက်ရှုဝဲအားချင်းကြည်ခွဲဝဲသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ပြေဖို့ရန်အတွက်ကိုရောဤသားတော်ယေရှုရှင်များ၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံပါသည်ကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအပြင်အစလုံးတို့ကို၎င်းလောကတစ်ခုလုံး၎င်းတနာတော်မှာကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအပြင်အစလုံးတို့ကို၎င်းလောကတစ်ခုလုံး၎င်းတနာတော်မှာကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံး၎င်းတနာတော်မှာကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံး၎င်းတနာတော်မှာကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအချိန်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံး၎င်းတနာတော်မှာကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမမအကျင့်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာကြည်ခွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာကြည်ခွဲဖွယ်သောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လဲတော်မူခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံးကို၎င်းတနာတော်မှာခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေအစောကဘုံတော်ကုန်တော်ရှိတဲ့ခြင်းခမဆာ၏ဘာသာဆက်ဆက်ရှိပါစေ။ဘုသခင်ယေရှု။တပြော်ရင်ဖြစ်မြောက်ကိုခွင့်လွှတ်တော်မှာတပြော်ရုပ်ဘုံရဲ့သို့ရောက်စေတော်မူပါနှင့်လူတကာတို့ကောင်းကင်ဘုံသို့ရောက်စေတော်မူပါ။အချစ်တစ်ဖြင့်ကရိုဒနာချင်းကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစေဝတီလေးချိန်မြောက်ထောက်ရှုဝဲအားချင်းကြည်ခွဲပွေသောယေရှုရှင်သည်ကားတိုင်လမ်းတွင်မေတော်နှင့်တွေ့ဆုံသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့
။ ဘုရား သာဝရ ဖျား ကျွန်ုပ် ၏ အပြစ် များ နှင့် လောက တစ်ခု လုံး ၏ အပြစ် များ ဆက်ဖြေဖို့ ရန် အတွက် ကိုရော ဤ သာရော ယေရှု ရှင် များ ၏ ခန္ဓာ ရော အသွေးရော သုံးညီ ရော နှင့် ဖျား ကျော်ဟု သောစကံ ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော ချေကွယ်ပွေသော ယေຊု ရှင် သည် ကားတိုင်လမ်း တွင် မေတော် နှင့် တွေ့ဆုံ ခြင်း အပြင် ကျွန်တော်တို့ လောကတစ်ခု လုံး လောကောက် သနာရော မူပါ ခမီးတော် သားတော် တန်ရှင်တော် ဝိညာဉ်တော် အား ဖုံးတော် ကုန်တော် ရှိပါစေ အဆောင်က ဖုံးတော် ကုန်တော် ရှိသည့်အချိန် မှာစ၍ ကဘာဆက်ဆက်ပါစေ ဩသခင် ယေຊု တရားရည်ပြောင်းဖို့ ခွင့်တော် မူပါ တရားတော်ရဲ့သို့ ရောက်စေတော် မူပါ နှင့် ကရုဏာရှင် ယေຊု စိတ်ကလေး 5 ချိန် မြောက် ထောက်ရှုပါခြင်း ခြေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비디 အကြောင်း 신진 ထောက်ရှုကြစု ဩသာဝရဖျား ကျွန်ုပ်၏ အပြစ် များ နှင့် လောက တစ်ခု လုံး ၏ အပြစ် များ ဆက်ဖြေဖို့ ရန် အတွက် ကိုရောဤသာရော ယေຊု ရှင် ၏ ခန္ဓာရော အသွေးရော သုံးညီရော နှင့် ဖျား ကျော်ကို သောစကံ ခံနာပါသည် ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 အပြင် ကျွန်ုပ်တို့ လောက လောက တစ်ခု လုံး လောက သနာရော ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 အပြင် ကျွန်ုပ်တို့ လောက လောက တစ်ခု လုံး လောက သနာရော ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 အပြင် ကျွန်ုပ်တို့ လောက တစ်ခု လုံး လောက သနာရော ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 အပြင် ကျွန်ုပ်တို့ လောက တစ်ခု လုံး လောက သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 အပြင် ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 အပြင် ချေကွယ်ပွေသော လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 အပြင် ချေကွယ်ပွေသော လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 အပြင် ချေကွယ်ပွေသော လောကတစ်ခု လုံး လောကောက် သနာရော မူပါ ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 아핀 진도도 ချေကွယ်ပွေသော ယေຊု ရှင် 이 크리스 ကားတိုင်ကို စီမုန် စီရိနေ 우 မြူသားက 구유 탐비진 아핀 진도도 ချေကွယ်ပွေသော ချေကွယ်ပွေသော သနာရော မူပါ ခမီးတော် သားတော် တန်신တော် ဝိညာဉ်တော် အား ဖုံးတော် ကုန်တော် ရှိပါစေ သာသနာ ကုန်တော် ကုန်တော် ရှိသည်တိုင်း မှာစား၏ ကဘာဆက်ဆက်ရှိပါစေ ဩသခင်ယေຊု တပည့်တော်၏ခင်ဗျာကိုခွင့်တော်မူပါ တပည့်တော်ကိုမြဲသို့ရောက်စေတော်မူပါနှင့် လူသားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ
ကရုဏာရှင်ယေရှုစိတ်ပရိ၆ကြိမ်မြောက်ထောက်ရှိဝရခြင်းကြေကွဲဝဲသောယေရှုရှင်၏မျက်နာတော်ကို ဝေယောနိကာမှာပဝါဖြင့်တုတ်ပေးသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။ဘုထာဝရဖျားကျွန်ုပ်၏ပြည့်မြတ်နှင့်လောကတစ်ခုလုံး၏ပြည့်မြတ်ဆက်ဖြေဖို့ရန်အတွက်ဘုရောဤသာတော်ယေရှုရှင်မြတ်၏ခန္ဓာတော်သေတော်ဝေယောနိအဖြစ်တော်ဆောဆက်ကနနာမှန်သည်။ကြေကွဲပွေသောယေရှုရှင်၏မျက်နာတော်ကိုဝေယောနိကာမှာပဝါဖြင့်တုတ်ပေးခြင်းအပြင်သေတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသာတော်ဘုရား။ ကရုဏာရှင်ယေရှုစိတ်ပရိခုနှစ်ကြိမ်မြောက်ထောက်ရှိဝရခြင်းကြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယကြိမ်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှိကြစို့။ ကြည်ကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယကြိမ်လဲတော်မူခြင်းအပြင်သေတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ။ကြည်ကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယကြိမ်လဲတော်မူခြင်းအပြင်သေတော်ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ။
khami do ta do tan shin do win yin do a phong do goun do shi ba si sa u ga phong do goun do shi ti jai ma sa yu ka ba sa sa shi ba si o ta khin yesu ti pya re ti ya go phlo do mu wa ti pya ro go ye do ya si do mu wa ni ti ga ro go ka ni mu do ya si do mu wa ti ti pra ga na shin pra na ro go taung ta do tru a ကောင်းမြတ်ဘုရားကိုဆောင်းတော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိရှိခြင်းမြောက်ထောက်ရှုပါချေကြည်ကွယ်ပွေတော်ယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့ဟောထားဝရဖျားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေဖို့ရန်အတွက်ကိုရောယေနာဝယေရှုရှင်၌ခံစားတော်အသေးတော်တော်ကြီးတော်မြေဖျားချစ်တော်ကိုဆောင်းစေခြင်းအမှန်ပါသည် ကမ္မိတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။သာဝကဘုရားကုန်တော်ရှိသည့်တိုင်းမှာပါစေ။ကဘာဆက်ရှိပါစေ။ဟောတခင်ယေရှု။တပည့်ရေးဒီနာရှင်ကုနာတော်ကိုတောင်းတတော်သူတို့အားကောင်းမြတ်မှုတို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစေပရီကိုးချိန်မြောက်ထောက်ရှုပေးရခြင်း၊ကြည်ကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင် ကျေးကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်တတိယအကျိန်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းမြတ်ဖို့တို့ရောက်စေတော်မူပါ၏ကရုဏာရှင်ယေရှုစေပရီကိုးချိန်မြောက်ထောက်ရှုပွေရခြင်းကြည်ကွယ်ပွေတော်ယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်တတိယအကျိန်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းမြတ်ဖို့တို့ရောက်စေတော်မူပါ၏
ချစ်ကွယ်ဝဲသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါချစ်ကွယ်ဝဲသောယေရှုရှင်သည်ခရစ်သုကားတိုင်းအောင်မြေပေါ်တွင်တတိယအကျင့်လဲတော်မူခြင်းအပြင်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။သစ္စာတော်ကုန်တော်ကုန်တော်ရှိတိုင်းပါဆိုင်ဆိုင်၍ကဘာဆက်ဆက်ရှိပါစေ။ဟောသခင်ယေရှု။ဘုရားရှင်များကိုဦးနှောက်တော်မှာသူရဲ့ဘုရင်ရဲ့တော်ရောက်စေတော်မူပါနဲ့။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။အထူးသဖြင့်ပရိသတ်ရှင်ကတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။ကရုဏာရှင်ယေရှုစိတ်ပရိဆယ်ကြိမ်မြောက်ထောက်ရှုဝရခြင်းခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြဆို။အိုထာဝရဘုရားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရန်တွေ့ကရောဣသာယေရှုရှင်၏ခန္ဓာတော်တေလောတေလောနေယာကျောကိုဆောဆောဆက်ခံအနမာတိကြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ဝိယုံတော်ကိုချုပ်ခွာခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။သစ္စာကဘုရားကိုယ်တော်ရှိတိုင်းဘုမဆာ၏ဘုရားဆက်ဆက်ရှိပါစေ။ဩသခင်ယေရှုတပည့်တော်ရဲ့ပြများကိုနှုတ်တော်မူပါတပည့်တော်ရဲ့ကိုယ်ရဲ့သို့ရောက်စေတော်မူပါနှင့်လူသားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအထူးသဖြင့်ခရစ်တော်ရှင်ကုနာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစေပတိ17ချိန်မြောက်ထောက်ရှုဝရခြင်းကြေကွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လက်ဘွားကတ်တိုင်၌ရိုက်နှင့်ခံယူတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့အိုထာဝရဘုရားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြေဖို့ရန်တွေ့ကရောဣသာရောယေရှုရှင်မြတ်၏ခန္ဓာတော်အသေးတော်သဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုကုသိုလ်ဆက်ကြရမည်ကြေကွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လက်ဝါးကတ်တိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်တို့လည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကြေကွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လက်ဝါးကတ်တိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လက်ဝါးကတ်တိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လက်ဝါးကတ်တိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လက်ဝါးကတ်တိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လက်ဝါးကတ်တိုင်၌
ရိုက်နှင့်ခံယူတော်မူခြင်းအားဖြင့်ရှင်တော်ကုန်တော်ဘုရားကုသိုလ်တော်သာတော်မူပါခြေခွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအားဖြင့်ရှင်တော်ကုန်တော်ဘုရားကုသိုလ်တော်သာတော်မူပါခြေခွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်ဖိုးဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအားဖြင့်ရှင်တော်ကုန်တော်ခြေခွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအားဖြင့်ရှင်တော်ကုလကောင်လောကကုလကောင်သာတော်မူပါခြေခွဲပွေသောယေရှုရှင်၏ခြေဘွားလက်ဘွားတို့တွင်ကြီးသောတန်မှုဖြင့်လဝါကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအားဖြင့်ရှင်တော်ကုလကောင်လောကကုလကောင်သာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။သာဝကဘုံတော်ကုန်တော်ရှိပြကြ၏မှာပါ၏။ဘာဆက်ဆက်ရှိပါစေ။အိုသခင်ယေရှု။ပြရလင်မြောက်ဖလတော်ဝါ။ပြရကုန်ရဲ့သူရောက်စီတော်မူပါ၏။သူတကားတို့ကိုကောင်းမြတ်ဖို့သူရောက်စီတော်မူပါ။အထူးသဖြင့်ပြရတဲ့အချင်းကနာတော်ကိုတောက်တာတော်သူတို့အားကောင်းကင်ဘုသူဘုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိ12ကြိမ်မြောက်ထောက်ရှုပွေအားချေကြေကွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ပြေဖို့ရန်တွေ့ကိုရောဤသာရောယေရှုရှင်များ၏ခန္ဓာတော်အသေးတော်သောဝိညာဉ်တော်နှင့်ဖျားဖြစ်တော်မူခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအားဖြင့်ရှင်တော်ကုလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအားဖြင့်ရှင်တော်ကုလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအားဖြင့်ရှင်တော်ကုလကောင်လောကတစ်ခုလုံးကိုလကောင်သနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအားဖြင့်ရှင်တော်ကုလကောင်လောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအားဖြင့်ရှင်တော်ကုလကောင်လောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအားဖြင့်ရှင်တော်ကုလကောင်လောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအဖြစ်ရှင်တော်ကုလကောင်လောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအဖြစ်ရှင်တော်ကုလကောင်လောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအဖြစ်ရှင်တော်ကုလကောင်လောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်သည်လဝါကတိုင်းပေါ်၌အသက်တော်စွန့်တော်မူခြင်းအားဖြင့်ကျွန်တော်ကလည်းကောင်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။မဆောကဘုံတော်ကုန်တော်ရှိတဲ့တိုင်းမှာဆိုင်ဘာဆက်ဆက်ရှိပါစေ။ဘုသခင်ယေရှုပြည်တော်ရဲ့ယေရှုတော်ကိုတောင်းတော်ပါတပည့်တော်ကိုငြိမ်းသို့ရောက်စေတော်မူပါနဲ့လူသားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါအထူးသဖြင့်ဘုရားသခင်ရှင်နာတော်ကိုတောင်းတတော်သူအားကောင်းကင်ဘုံသို့ကိုဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိ13ကြိမ်မြောက်ထောက်ရှုပွေအားချေကြေကွဲပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ကုန်တွင်ပွင့်ဖယ်ထားစီတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်၏ပြည့်များနှင့်လောကတစ်ခုလုံး၏ပြည့်များဆက်ပြေဖို့ရန်တွေ့ကိုရောဤသာရောယေရှုရှင်၏ခန္ဓာတော်အသေးတော်သောဝိညာဉ်တော်၏ဖျားဖြစ်တော်မူခြေခွဲပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ခွင်တွင်ပွင့်ဖယ်ထားစေတော်မူခြင်းအားဖြင့်ကျွန်တော်ကိုလကောင်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ခွင်တွင်ပွင့်ဖယ်ထားစေတော်မူခြင်းအားဖြင့်ကျွန်တော်ကိုလကောင်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေခွဲပွေသောယေရှုရှင်၏အလောင်းတော်ကိုမေတော်ရင်ခွင်တွင်ပွင့်ဖယ်ထားစေတော်မူခြင်းအားဖြင့်ကျွန်တော်ကိုလကောင်းလောကတစ်ခုလုံးကို၎င်းသနာတော်မူပါ
Chi kwe pwe to yizu shin yi alam no go mero yin win nu pwe pwe ta si ro mu jin a pin. Chi kwe pwe to yizu shin yi alam no go mero yin win nu pwe pwe ta si ro mu jin a pin. Chi kwe pwe to yizu shin yi alam no go mero yin win nu pwe pwe ta si ro mu jin a pin. ชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญ ชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญชีกวยเปดอเยซูရှင်อีอลองหนอโกเมรอยิงวินวินปุ่เผ่ทาสิรอมุจินอาภิญชีกวยเ
ကရုဏာရှင်ယေရှုစေဘီတဆက်လေးချိန်မြောက်ထောက်ရှုဝရအခြေကြေကွဲပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြွတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။အိုထာဝရဖျားကျွန်ုပ်၏ပညာနှင့်လောကတစ်ခုလုံး၏ပညာဆက်ဖြေဖို့ရန်အတွက်ကရုဏာတော်ယေရှုရှင်၏ခန္ဓာတော်အသေးတော်တော်ကြီးတော်နှင့်ဖျားတော်ကိုဘုဆောဆက်တဲ့အနံပါသည်။ ကြည်ကွယ်ပွေသောယေရှုရှင်၏အလောင်းတော်ကိုသင်ကြွတော်မူခြင်းအပြင်ကရုဏာရှင်ယေရှုစေဘီတဆက်ငါးချိန်မြောက်ထောက်ရှုပွေရာအခြေကြည်ကွယ်ပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကရုဏာရှင်ယေရှုစေဘီတဆက်ငါးချိန်မြောက်ထောက်ရှုပွေရာအခြေကြည်ကွယ်ပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကရုဏာရှင်ယေရှုစေဘီတဆက်ငါးချိန်မြောက်ထောက်ရှုပွေရာအခြေကြည်ကွယ်ပွေသောယေရှုရှင်၏ရ
ချေကွဲပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့၏လောကထူးသောရှင်လာဝမြောက်ပါ၏ချေကွဲပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့၏လောကထူးသောရှင်လာဝမြောက်ပါ၏ချေကွဲပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့၏လောကထူးသောရှင်လာဝမြောက်ပါ၏ချေကွဲပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့၏လောကထူးသောရှင်လာဝမြောက်ပါ၏ချေကွဲပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့၏လောကထူးသောရှင်လာဝမြောက်ပါ၏ချေကွဲပွေသောယေရှုရှင်၏ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့၏လောကထူးသောရှင်လာဝမြောက်ပါ၏တန်ရှင်းတော်မူသောဘုရားအားလုံးစုံကိုတန်ထိုင်တော်မူသောဘုရားတည်ခြင်းနှင့်ကင်းတော်ဘုရားကျွန်တော်တို့ကိုတနာတော်မူပါတန်ရှင်းတော်မူသောဘုရားအားလုံးစုံကိုတန်ထိုင်တော်မူသောဘုရားတည်ခြင်းနှင့်ကင်းတော်ဘုရားကျွန်တော်တို့ကိုတနာတော်မူပါတန်ရှင်းတော်မူသောဘုရားအားလုံးစုံကိုတန်ထိုင်တော်မူသောဘုရားတည်ခြင်းနှင့်ကင်းတော်ဘုရားကျွန်တော်တို့ကိုတနာတော်မူပါတနာခြင်းမေတော်ကျေးဇူးတော်ရှင်ဝိသယသာတန်ရှင်းခြင်းချမ်းသာမှုပေးတတ်သောကျွန်တော်သောတော်မြတ်လေးရလည်းဖြစ်တော်သခင်မနိုင်မင်္ဂလာရှိစေတည်းဤစေခန္ဓာ၌ရှိနေကြသောကျွန်တော်ရေဝတာစုတို့သည်သခင်မထံသို့ကြွေးကြောက်လျှောက်ပါသည်ဤမြေကြီးရေယကယေထောက်မူခြင်းဖြင့်သခင်မနောက်တော်သို့ကျွန်တော်စုပန်တောင်းကြပါသည်ကျွန်တော်ရှိနေရှိရာဖြစ်တော်သခင်မအနာတတော်မျက်စိတော်ကိုကျွန်တော်သူစုတော်လည်းတော်မူပါကျနာသနာချင်းချင်းပြည့်စုံမဲ့ချင်းသင်ဝိမိညာချင်းစေတနာချင်းပြည့်စုံသောဘုရားညမာရီယာဤစေတနာမှာလူမြောက်သောအခါခင်မယောမနာဆယ်လောပြီးသောအထူးလုံးမြတ်တော်မူလာသောသာရယေရှုကိုကျွန်တော်ပြားတော်မူပါအာမင်ကရုဏာရှင်ယေရှုကျွန်တော်တို့ကိုယ်တော်ယုံကြည်အားကိုးပါသည်ကရုဏာရှင်ယေရှုကျွန်တော်တို့ကိုယ်တော်ယုံကြည်အားကရုဏာရှင်ယေရှုကျွန်တော်ဒီကရာယုံကြည်အားကိုးပါသည်ယဟန်နာမဖောစတီနာကျွန်တော်တို့ကိုကစတောင်းပြောင်းပါယဟန်နာမဖောစတီနာကျွန်တော်တို့ကိုကစတောင်းပြောင်းပါယဟန်နာမဖောစတီနာကျွန်တော်တို့ကိုကစတောင်းပြောင်းပါငြိမ်သက်ခြင်းမေတော်ကျွန်တော်ငြိမ်သက်ခြင်းကိုပြောင်းပါငြိမ်သက်ခြင်းမေတော်ကျွန်တော်ငြိမ်သက်ခြင်းကိုပြောင်းပါငြိမ်သက်ခြင်းမေတော်ကျွန်တော်ယခုကိုရမြမင်္ဂလာနဲ့ပေါင်းဆက်ရမယ့်အချိန်ဖြစ်ပါတယ်
ကရုဏာရှင်ယေရှုလက်တည်းဖျားသခင်အားချစ်ခြင်းသည်ပန်းမွင့်ဖြစ်သည်တနာချင်းကရုဏာသည်အသီးဖြစ်၏တန်တရားရှိသူများဤစင်ခြင်းမှုများကိုဖတ်ရှုရ၍ယုံကြည်အားကိုးမှုများဖြစ်ပါစေခမည်းတော်ဖျား၏ရင်ဝင်တော်မှယိုဖိတ်တော်မူသောကရုဏာရှင်ယေရှုဖျားသခင်ကြီးမြတ်ဆုံးဂုဏ်တော်ဖြစ်တော်မူသောကရုဏာရှင်ယေရှုနာလျံခက်ခဲ၍နည်းနည်းရာဖြစ်တော်မူသောကရုဏာရှင်ယေရှုပုဂ္ဂိုလ်သုံးပါးတစုဖျား၏နည်းနည်းရာမှယူစည်းတော်မူသောဆန်းရည်အိုင်တော်ကရုဏာရှင်ယေရှုကောင်းဝင်တမန်နှင့်လူသားများ၏ဉာဏ်စွမ်းဖြင့်မမီနိုင်သောကရုဏာရှင်ယေရှုဘဝတည်တာရှင်သန်ခြင်းနှင့်ပျော်ရွှင်ခြင်းများပေါ်ထွန်းရာကရုဏာရှင်ယေရှုကောင်းဝင်ဘုံထဲတာလွန်တော်မူသောကရုဏာရှင်ယေရှုတကူလက္ခဏာများနှင့်အံ့မွေရာများ၏အရင်မြင့်ဖြစ်တော်မူသောကရုဏာရှင်ယေရှုစကြဝဠာတစ်ခုလုံးကိုလွှမ်းခြုံထားတော်မူသောကရုဏာရှင်ယေရှုနှုတ်ကပတ်တော်သည်လူအဖြစ်သို့ယူတော်မူ၍ဤလောကသို့ကြွလာတော်မူသောကရုဏာရှင်ယေရှုယေရှုသခင်၏ပွင့်နေတော်မူသောနှလုံးသားတန်ရာတော်မှယူစည်းကြတော်မူသောကရုဏာရှင်ယေရှုကျွန်ုပ်တို့နှင့်အထူးသဖြင့်အပြစ်သည်များအတွက်ယေရှုသခင်၏နှလုံးတော်ထဲတွင်တင်ထားတော်မူသောကရုဏာရှင်ယေရှုနိုင်ရှင်တိုင်းတာ၍မရနိုင်ကရောမြတ်ဆက်ကရမင်တူ၌တည်ရှိတော်မူသောကရုဏာရှင်ယေရှုတန်ရှင်သောအသင်းတော်တည်ထောင်ရာ၌ထိန်ကွက်တော်မူသောကရုဏာရှင်ယေရှုတန်ရှင်သောဆေးကြောခြင်းဆက်ကရမင်တူတွင်ကျင်းဝတ်တော်မူသောကရုဏာရှင်ယေရှုယေရှုသခင်အဖင်ကျွန်ုပ်တို့အားဖြောင့်မတ်ရာကိုဖြစ်ပေါ်စေတော်မူသောကရုဏာရှင်ယေရှုကျွန်ုပ်တို့ဘဝတသက်တာလုံးအဖို့ပြုနေရမည်ကရုဏာရှင်ယေရှုကျွန်ုပ်တို့အားအထူးသဖြင့်ဒီကံဤချိန်တွင်ပိုက်ထွေးထားတော်မူသောကရုဏာရှင်ယေရှုကျွန်ုပ်တို့အားအမြင့်မပြတ်ထာဝရအသက်ချမ်းသာကိုပြီးတော်မူသောကရုဏာရှင်ယေရှုကျွန်ုပ်တို့အသက်တာချိန်တိုင်းတွင်အဖို့ပြုနေရမည်ကရုဏာရှင်ယေရှုကျွန်ုပ်တို့အားငရေမိဓမ္မကာကွယ်တော်မူသောကရုဏာရှင်ယေရှုခတ်ထန်သောအပြစ်တင်များအားပြောင်းလဲစေတော်မူသောကရုဏာရှင်ယေရှုကောင်းငင်တမန်များကိုအာသင့်စေ၍သူတော်စင်များအပြေရှာမရနိုင်သောကရုဏာရှင်ယေရှုဘုရားသခင်အံ့မွေရာအလုံးနှင့်တူနှိုင်း၍မရသောကရုဏာရှင်ယေရှုကျွန်ုပ်တို့၏ရှင်လန်းခြင်းဝမ်းမြောက်ခြင်းအစာပြုရာဖြစ်တော်မူသောကရုဏာရှင်ယေရှုကျွန်ုပ်တို့ကိုမရှိသောဘဝမှတည်ရှိသောဘဝသို့ခေါ်ဆောင်တော်မူသောကရုဏာရှင်ယေရှုခမည်းတော်ဖျား၏အမှုတော်အားလုံးကိုပိုက်ထွေးထားတော်မူသောကရုဏာရှင်ယေရှုခမည်းတော်ဖျားမှဖန်ဆင်းထားတော်မူသောအရာအားလုံး၏တရဖူဖြစ်တော်မူသောကရုဏာရှင်ယေရှုကျွန်ုပ်တို့အားလုံးကိုလွှမ်းမိုးမြှုပ်နှံထားတော်မူသောကရုဏာရှင်ယေရှုစိတ်ဒုက္ခရောက်နေသောနှလုံးသားများ၏ချိုးများသောတသက်သာခြင်းကိုဖြစ်စေတော်မူသောကရုဏာရှင်ယေရှုမျောလင့်ခြင်းကိမဲ့သူတို့၏တခုတည်းသောမျောလင့်ရာဖြစ်တော်မူသောကရုဏာရှင်ယေရှုကြောက်လန့်တုန်လှုပ်ခြင်းများကြားတွင်နှလုံးသားများကိုစိတ်ချယုံကြည်ခြင်းညှင်းသက်ခြင်းဖြစ်စေတော်မူသောကရုဏာရှင်ယေရှုဖြူစင်တန်ရှင်းသူများ၏ဝမ်းမြောက်ခြင်းပိဋိဖြစ်ခြင်းကိုဖြစ်စေတော်မူသောကရုဏာရှင်ယေရှုမျောလင့်ခြင်းကိမဲ့ခြင်းပေါ်ထပ်ဆင့်မျောလင့်ခြင်းများကိုပေးတော်မူသောကရုဏာရှင်ယေရှုဆုတောင်းကြစို့ထာဝရအဖဖေဟာတခင်ကရုဏာတော်သည်ဆုံးမရှိပါတနာကျင်နာတဲ့ခြင်းတည်းလည်းမကုန်မခံနိုင်ပါကျွန်တော်ကကျင်နာစွာကြည်တော်မူပါခက်ခဲသောချိန်ခါများတွင်ကျွန်တော်တို့သည်စိတ်ပြေအောင်ခြင်းချင်းမရှိပဲယုံကြည်ခြင်းများစွာဖြင့်ကျွန်တော်ကိုရောဤသင်ရှင်သောလူတော်ဖြစ်သည့်ချစ်ခြင်းတနာကျင်နာခြင်းများဖြင့်ဆက်ကပူဇော်နိုင်ရန်မဆရုံပါ
အဆုံးရှိဖြစ်ရှာရမြနိုင်သောဘုရားရှင်ကိုရောမြင့်သည်ထိုက်တဲ့စွာချီးမွမ်းထောက်နာပြုနိုင်ပါမည်။အလုံးစုံသောတိုင်းလုံးသောဖျာသခင်ခြင်းမြတ်တော်မူသောဘုရားရှင်သခင်အရှင်သခင်သည်ပြည့်တဲ့အာယုချမ်းမြတ်သောမြေကြီးဖြစ်တော်မူပါလိမ့်။အာမင်။ယေရှုရှင်နှလုံးတော်ထံဆုတောင်းမြတ်တာ လောကရှင်ရဲ့မြတ်တော်မူရဲ့ယေရှုတော်ပေါင်းပြီးပါစတော်မူသောယေရှုရှင်နှလုံးတော်ကိုရောကိုကျွန်တော်ရှိဖို့ကိုယ်ပွဲပါသည်ကိုရောကိုကျွန်တော်ချစ်မြတ်လိုပါသည်ကျွန်တော်၏မြတ်အတွက်ထက်တန်သောဝိနည်းရှင်ဖြင့်ကျွန်တော်၏ထက်တန်သောနှလုံးသားကိုကိုရောအားပေးနိုင်စွာပါသည်ကျွန်တော်ကိုနှိမ့်ချစေတော်မူပါစင်ကြယ်စေတော်မူပါ ကိုယ်တော်၏နှုတ်တော်ကိုနှလုံးနှလျာနာခံစေတော်မူပါ။ကောင်းမြတ်တော်မူလာသောယေရှု၊ကျွန်တို့သည်ကိုရောနိုင်၎င်း၊ကိုရောအတွက်၎င်း၊အသက်ရှင်နေထိုင်နိုင်ရန်ယေရှုမြတ်ကိုပေးတော်မူပါ။အန္တရာယ်များလည်းတွင်ကျွန်တို့ကိုနာကွယ်တော်မူပါ။ဒုက္ခဝေဒနာများနှင့်တွေ့ကြုံရသောအခါကျွန်တော်အားနိမ့်သိမ့်တော်မူပါ။ကျွန်တို့၏ခန္ဓာကိုယ်အတွက်ကြမ်းမှချင်းကိုပေးသနာတော်မူ၏။ သောဝနေယတောအချက်မြောက်ကိုလည်းကုညီမဆာတော်မူပါကျွန်တော်ဆောင်ရွက်နေသည်များ၌ကိုရောရှင်ကောင်းကြီးပေးတော်မူ၏ကောင်းသောတည်ခြင်းဖြင့်တည်နိုင်ရန်ကျေးဇူးတော်ပြုမိသနာတော်မူပါအာမင်ဟိုယေရှုရှင်နှလုံးတော်ကျွန်တော်တို့ကိုနာတော်မူပါဟိုယေရှုရှင်နှလုံးတော်ကျွန်တော်တို့ကိုသနာတော်မူပါ
သောတရားပုဝတိမေတ္တာဖြာရှင်ကမေတော်ရှိ၍ကျွန်တော်တို့ကိုနာဆောင်တော်ကြာကျွန်တော်အနိယမပြတ်ဆုံးမတုန်တင်ကြည်ရှုဆောင်မတော်မူပါအာမင်ခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင်